5ယောက်ပါလို့လဲဆိုတော့အားလုံးအများနဲ့လည်းအသင်းအတွက်လည်းပွဲတွေလုပ်ပါတယ်။ဒါပေမဲ့အမှုတို့အဓိကကတော့ Brighton နဲ့ပတ်သက်တဲ့လုပ်ငန်းတွေအနေပြီးတော့လုပ်ငန်းကျယ်ပြန့်လာတဲ့ချဲ့ထွက်လာတဲ့သဘောပါ။အဲ့တော့အမှုတို့ထမင်းအိုးဖြစ်တဲ့ဒီ Brighton နဲ့ပတ်သက်တဲ့ wedding နဲ့ပတ်သက်တဲ့အလုပ်တွေကိုတူတူလုပ်ကြည့်ရင်ကောင်းမယ်ဆိုပြီးတော့မှတိုင်ပင်ပြီးတော့မှစမ်းကြည့်ပြီးတော့မှအမှုတို့စလုပ်ခဲ့တာပါ။အဓိကကတော့ဟိုစိတ်တူသဘောတူဟိုဘလို့ခေါ်မလဲအားလုံးတက်ညီလက်ညီပေါ့နော်စိတ်တူတဘောတူကြတဲ့အရွယ်တူပေါ့အတွေးအခေါ်တူကြတဲ့အရွယ်တွေပေါ့အဲ့ဒါကြောင့်မို့လဲတူတူလောက်ဖြစ်တာပါ Pan Pacific နဲ့ကြတော့တို့အမှန်တိုင်းပြောရရင်တော့ဒီလိုခင်မင်းရင်းဆွဲတွေပေါ့နော်အကလုံးဆက်ဆက်ရပတ်သက်ရကလုံးဒီမညီကိုမောင်နှမတွေလိုဖြစ်နေတော့ပုပ်ပြီးဆိုကနေတစ်ဆင့်အကောင်လုံးဆက်သွဲပြီးတော့မှအကောင်လုံးဒီပွဲဒီမှာလောက်မယ်ဆိုပြီးတော့အရင်နေ့ကစလောက်ဖြစ်ခဲ့တာပါတကယ်တော့လောက်တာဒီမှာဆိုတော့ဒါဒုတိယအချိန်ပေါ့နော်တို့9ရက်ဖွဲလောက်တာတော့ဒါတတိယအချိန်ပါဒီအခုအမတို့တုံးနေအုပ်စုอ่ะပေါ့လေ mint green လို့လည်းပြောလို့ရတယ်ဟို tiffany blue လို့လည်းခေါ်ရထားပါတော့အဲ့ဒီအုပ်စု theme လေးပေါ့เนาะဒါပေမဲ့တရားမလဲလည်းမဟုတ်ပါဘူးဒါကအမတို့ဒီ decoration တို့ဘာလို့ concept theme color လေးတခုနေနေဒီတိုင်းပဲရွေးလိုက်တာပါဒါပေမဲ့ collection เนี่ยအဲ့အရာဖြစ်ဖို့မလို့နောက်တစ်ချက်က collection နေเนี่ยဟိုတရားနဲ့တရားမတူဘူးပေါ့လေကိုပြီဆိုကဟို dress တွေလုပ်မယ်အကောင်းမြတ်ကအချိတ်တွေလုပ်မယ်။မမင်းစုကတော့မြန်မာထိုင်မသိပေါ့။မလကတော့ပွဲတက်ဖြစ်မယ်ဆိုနေ။အဲ့ဒါအမောက်ကတော့ collection မဟုတ်လဲအများရန် collection လုပ်နေရတော့ dress တွေ wedding dress တွေပဲဖြစ်မလား။ FGM နဲ့အသစ်ထွက်မဲ့ပဲပြရမလားပေါ့နော်။မဟုတ်ဒွိဟာဖြစ်နေတော့မှာဒါပေမဲ့ collection တစ်ခုစလုံးတော့မပြင်ထားပါနဲ့။တကယ်လို့လုပ်ဖြစ်တယ်ဆိုရင်လည်းဟို brighter အများကြီးအစံပြားကြီးလုပ်လို့မရအောင်ပေါ့လေ။အော်သူစီးလေးပေါင်လေးရှိတော့အဲ့တော့တခုခုဆိုလို့ရှိရင် bridal style တွေကိုပဲတော့ပြချင်ပါတယ်ဒီသူတို့သမီးတွေရဲ့ wedding bridal style တွေကို blue style မျိုးလေးနဲ့မင်္ဂလာဆောင်မလဲ blue concept မျိုးလေးနဲ့တောင်းမလဲသူ wedding theme ကဘယ်လိုဖြစ်မလဲဆိုတော့တော့အရင်ကဆိုလဲလိုပါပဲ social influencer တွေနဲ့ပြတယ် model တွေမဟုတ်ဘူး model တွေမဟုတ်ဘူးဆိုတော့အရင်အရမရှိဘူးအရင်ချင်းမဟုတ်တဲ့မင်္ဂလာပွဲအသေးလေးတွေ reception အခမ်းပွဲအသေးလေးတွေပါတီလေးတွေမှာသူတို့ဝတ်လို့ရတဲ့ပုံစံမျိုးတော့လုပ်ပြရတယ်။အဲ့ဒါပေါ့ပေါ့ပါပါလေးတွေပေါ့နော်။အဲ့လိုမတူတဲ့အခမ်းအနားတွေအလိုက်ကွဲပြားတဲ့ wedding style, bridal style လေးတွေကိုပဲပြချင်ပါတယ်။ style ကကြာရှည်ခံတယ်။အားလုံးကလည်းဟိုဘယ်လိုခေါ်မလဲ like to you လို့လွယ်တယ်။တကယ်ကပြချင်တယ်ကိုယ့်ရဲ့ဖန်တီးမှုကိုပဲအရန်ကြီးအများကြီးဖန်တီးမှုဦးစားပေးပြီးပြဖို့ဆိုတာကြတော့လူငယ်တွေတက်တက်စတွေအားလုံးကအားတက်တရောနဲ့ခေါ်အားတီထွင်ဖန်တီးနိုင်တဲ့စွမ်းအားတွေအများကြီးပြည့်ဝနေတဲ့အချိန်မှာပြတာအရန်ကောင်းပါတယ်အမတို့တော့တဖြည်းဖြည်းနဲ့လက်တွေ့ကြတဲ့ပုံစံဘက်ကိုပဲသွားပါတယ်အဲ့ဒါလေးတွေကကြတော့တကယ်လက်တွေ့စီကွက်ထက်မှာကတ်စတမာတွေအဆင်ပြေနိုင်တဲ့ပုံစံမျိုးဖြစ်လို့